ဒီကနေ့ယုံကြည်သူဖျားသားသမီးတွေအသက်တာထဲမှာလဲဒုက္ခဆင်းရဲအခက်အခဲပြဿနာတွေခံစားနိုင်စရာအကြောင်းရှိပါတယ်ဒါပေမဲ့မစိုးရိမ်ပါနဲ့ဖခင်ရဲ့နှုတ်တော်ထက်စကားဖခင်စကားအပေါ်မှာယုံကြည်ခြင်းစိတ်အပြည့်အဝရှိပါလုံးကိုယေရှုခရစ်တော်နာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒီကနေ့တော့လူနဲ့ဖြစ်တတ်သောစုံစမ်းနှောက်ယှက်ခြင်းဆိုတဲ့ခေါင်းစဉ်အဖြစ်အရောက်ချင်းစတန်ကိုဝင်ကတဲ့တုံးကိုအားပေးခြင်းပါတယ်ဆိုတော့ဒီကနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာကြီးတဲ့အခါမှာယုံကြည်သူတွေအသက်တာဘုရားသားသမီးတွေအသက်တာထဲမှာလဲဒုက္ခဆင်းရဲတွေ့ကြုံတတ်ပါတယ်ခံစားတတ်ပါတယ်စုံစမ်းနှောက်ယှက်ခြင်းအမျိုးမျိုးဒီကနေ့ကျွန်တော်တို့အသက်တာထဲမှာခံစားတတ်ပါတယ်ခံစားစရာအကြောင်းလည်းရှိလာနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့အသက်တာထဲမှာကျွန်တော်ဘဝထဲမှာစိုးရိမ်နေဖို့မဟုတ်ပါဘူးခံစားနိုင်တယ်ခံစားစရာအကြောင်းရှိတယ်ဒါပေမဲ့ဖခင်ရဲ့စကားကကျွန်တော်တို့ကိုဘာပြောတယ်လဲမစိုးရိမ်နဲ့လို့ပြောပါတယ်တမန်ကျမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ချင်ပါတယ်တေကော30:73မှာလူ၌ဖြစ်တတ်သောစုံစမ်းနှောက်ယှက်ခြင်းကိုဒါတင်တို့ဒီခံရကြ၏ယုံကြည်သူဖြစ်တဲ့ဘုရားသားသမီးတွေအသက်တာထဲမှာစုံစမ်းနှောက်ယှက်ခြင်းဒုက္ခဆင်းရဲဟာခံစားရနိုင်ပါတယ်ဒါပေမဲ့လူ၌ဖြစ်တတ်သောစုံစမ်းနှောက်ယှက်ခြင်းကိုဒါတင်တို့ဒီခံရကြ၏လူတွေအထက်မှာဖြစ်တတ်တဲ့စုံစမ်းနှောက်ယှက်ခြင်းကျွန်တော်တို့မှာခံစားစရာရှိတယ်ကျွန်တော်တို့ခံရတတ်တယ်ဒါပေမဲ့ဘုရားကကျွန်တော်ကိုဘာပြောတယ်လဲဆက်ပြီးဖတ်တဲ့အခါမှာတင်တို့မခံနိုင်တော့စုံစမ်းနှောက်ယှက်ခြင်းကိုရောက်စိမ့်တော့ငါအခွင့်ပေးတော်မမူဒါဘုရားစကားဖြစ်တယ်ကျွန်တော်တို့မခံနိုင်တဲ့စုံစမ်းနှောက်ယှက်ခြင်းကိုကျွန်တော်တို့ကိုဘုရားကမပေးဘူးဒါကြောင့်ချစ်တော်ဓမ္မမိတ်ဆွေယုံကြည်သူများမစိုးရိမ်ပါနဲ့အခုချိန်မှာကျွန်တော်တို့ဟာကိုရိုနာဗိုင်းရပ်စ်ခံစားနေရတဲ့ယုံကြည်သူတွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့မခံနိုင်တဲ့စုံစမ်းနှောက်ယှက်ခြင်းကိုတော့ဘုရားကကျွန်တော်ကိုမပေးပါဘူးဘုရားကကျွန်တော်မပေးဘူးလူ၌ဖြစ်တတ်တဲ့စုံစမ်းနှောက်ယှက်ခြင်းဒုက္ခဆင်းရဲကိုဒီနေ့ယုံကြည်သူဘုရားသားသမီးတွေကလည်းလောကထဲမှာရှိတဲ့အခါမှာခံစားရကြတတ်ပါတယ်ဒါပေမဲ့ကျွန်တော်တို့မခံနိုင်တဲ့စုံစမ်းခြင်းကိုဘုရားကမပေးပါဘူးဒီနေ့ကျွန်တော်တို့ထဲမှာလည်းဖြစ်ခဲ့တဲ့ရှိတော့ဖြစ်နေတဲ့အရာတွေကလည်းကျွန်တော်တို့အတွက်သင်ခန်းစာယူဖို့နဲ့အတူဘုရားနဲ့ပို့ပြီးယဉ်နှိဖို့ဘုရားခင်ပို့ထမပို့ပြီးနိကလာဖို့ဘုရားခင်ထံပို့တာကြီးတာ၍နီးလာဖို့အတွက်ဖြစ်ပါတယ်ဆိုတော့ယောဘရဲ့တက်တာထဲမှာကြီးတဲ့အခါမှာယောဘကဘုရားခင်ကိုအင်မတန်မှချစ်တော်သူတယောက်ဖြစ်တယ်ဘုရားစကားကိုနားထောင်တော်သူဖြစ်တယ်ဒါပေမဲ့ဘုရားကသူ့ကိုဒုက္ခဆင်းရဲတစ်ခုနဲ့ကြုံတွေ့စေပါတယ်စုံစမ်းနှောက်ယှက်ခြင်းတစ်ခုနဲ့ကြုံတွေ့စေပါတယ်သူ့ရဲ့တကိုယ်လုံးမှာအနာတွေဖြစ်သွားတယ်အဲ့ဒီစုံစမ်းနှောက်ယှက်ခြင်းဒုက္ခဆင်းရဲကိုယောဘကခံစားရတာဖြစ်တယ်ခံစားတာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာကဘာအတွက်ဖြစ်လာတယ်လဲဆိုရင်ဖခင်ရဲ့ဘုန်းတော်ထင်ရှားဖို့နဲ့အတူဖခင်ရဲ့အောဘွယ်ရတတ်နိုင်ခြင်းတက်တည်ကိုထူဖို့အတွက်ဖြစ်လာပါတယ်ဆိုတော့ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေအသက်တာထဲမှာလဲအခုလက်ရှိဖြစ်နေတဲ့အနာရောဂါကိုရိုနာဗိုင်းရပ်စ် COVID-19 အနာရောဂါခံစားနေရတဲ့ယုံကြည်သူတွေရှိပါတယ်ဒါပေမဲ့ဒီနေ့ခွန်အားပေးခြင်းနဲ့မစိုးရိမ်ပါနဲ့ဒီနေ့ဘုရားသားသမီးတွေရဲ့အသက်တာထဲမှာဖြစ်လာတဲ့မြတ်အရာအားလုံးဟာဘုရားတာဝန်ယူပါတယ်အရေးကြီးတာကကျွန်တော်တို့ဟာဘုရားနဲ့အတူအမြဲတမ်းရှိနေဖို့ကအရေးကြီးပါတယ်နှုတ်ကပတ်တော်ထဲမှာအမြဲတမ်းရပ်တည်ပြီးမှဘုရားရဲ့နှုတ်ကပတ်တော်ထဲမှာအသက်ရှင်နေဖို့ကကျွန်တော်တို့အတွက်အရေးကြီးပါတယ်ဘုရားကြံတဲ့အရာအားလုံးကိုဘုရားတာဝန်ယူပါတယ်ဒီလိုမခံနိုင်တဲ့စုံစမ်းနှောက်ယှက်ခြင်းကိုရောက်စင်တော့မှအခွင့်ပေးတော်မူကျွန်တော်တို့မခံနိုင်တဲ့အရာဘုရားကကျွန်တော်တို့ကိုမပေးပါဘူးကျွန်တော်တို့ထဲမှာဖြစ်တဲ့အရာတွေကလည်းဖခင်ရဲ့ဘုန်းတော်နဲ့အတူဖခင်ရဲ့တက်တဲ့ထင်ရှားစေဖို့အတွက်ဖြစ်လာတာဖြစ်တယ်လို့ကျွန်တော်အရောက်ချင်းစီတိုင်းယုံကြည်ဖို့အတွက်အရေးကြီးပါတယ်ဆက်ပြီးမှဖခင်ကတမန်ကျမ်းစာထဲမှာဗာပြောတယ်လေဆိုရင်တင်တို့ဒီခံနိုင်မြအကြောင်းစုံစမ်းနှောက်ယှက်ခြင်းအရာနဲ့တကွထွန်းမြောက်သောလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်စုံစမ်းနှောက်ယှက်ခြင်းအရာနဲ့တကွထွန်းမြောက်သောလမ်းဒီ
ဒီကနေ့ကျွန်တော်တို့အထဲမှာစုံစမ်းနှောက်ယှက်ခြင်းဒုက္ခဆင်းရဲကြုံတွေ့ရပါတယ်ရနိုင်တယ်လက်ရှိဖြစ်နေတဲ့အနာရောဂါလည်းကျွန်တော်အထဲမှာခံစားတဲ့သူအများကြီးရှိပါတယ်ဒါပေမဲ့ဘုရားကအဲ့ဒီစုံစမ်းနှောက်ယှက်ခြင်းအရာနဲ့တကွထွန်းမြောက်သောလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်ဒီနေ့ဘုရားစကားကဒီနေ့ကျွန်တော်ယုံကြည်သူတွေအတွက်အပြည့်အဝဘုရားတာဝန်ယူထားပြီးသားဖြစ်တယ်ဒါကြောင့်ဖြစ်သည်မြအရာတဲ့အပေါ်မှာကျွန်တော်တို့ကဘုရားကိုကိုးစားတတ်ဖို့လိုပါတယ်ကျွန်တော်အထဲမှာပြည့်ပြတ်တဲ့အရာတွေဟာကျွန်တော်တို့ရဲ့အတ္တတော်တွေဘုရားနဲ့ပို့ပြီးနီးကပ်လာဖို့ဒီနေ့နှုတ်ကပတ်တော်ထဲမှာပို့ပြီးအသက်ရှင်လာဖို့ကျွန်တော်တို့ယုံကြည်ခြင်းကိုမြင့်တင်လာဖို့အတွက်ကျွန်တော်တို့ဝိညာဉ်ရဲ့အခြေအနေထဲမှာဝိညာဉ်ရဲ့အထဲမှာအစစ်မြင့်လာဖို့အတွက်ဘုရားကကျွန်တော်တို့ကိုတွေ့စေတဲ့အရာခံစားစေတဲ့အရာကြုံတွေ့စေတဲ့အရာတွေဖြစ်ပါတယ်ဒါကြောင့်ဘလောက်ပဲကြောက်စရာကောင်းတဲ့အခြေအနေတွေကျွန်တော်တို့ကြုံရပါစေစိုးရင်စရာဘလောက်များတဲ့အခြေအနေမှာပဲကျွန်တော်တို့ရှိနေပါစေဒီနေ့ယုံကြည်သူဘုရားသားသမီးတွေကြုံတွေ့ရတဲ့အရာအတိုင်းပေါ်မှာဘုရားကကျွန်တော်ကိုတာဝန်ယူတဲ့အရာရှိပါမယ်ဒါကဘာလဲဆိုရင်ဟေရှာယအနာဂတ်ကျအခန်းကြီး41အပိုက်ငယ်30ထဲမှာဘုရားကကျွန်တော်ကိုဘာပြောတယ်လဲစိုးရင်စရာအယံများနေတဲ့ယနေ့အချိန်မှာဘုရားကမစိုးရင်နဲ့လို့ပြောပါတယ်ဆက်ပြီးမှဘာပြောတယ်လဲဆိုငါဒီတင့်ဘက်မှာရှိလို့ပြောပါတယ်နေ့ကျွန်တော်ထဲမှာဖြစ်ပျက်နေတဲ့အခြေအနေတွေကစိုးရင်စရာကြောက်ရွံ့စရာအင်မတန်မှကောင်းပါတယ်ဒါပေမဲ့ဖခင်ရဲ့စကားကကျွန်တော်တို့ကိုဘာပြောတယ်လဲမစိုးရိမ်နဲ့ငါဒီတင့်ဘက်မှာရှိအဲ့ဒီအရာကိုကျွန်တော်ယုံကြည်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်ယုံကြည်ပြီးမှဖခင်တခင်ထံကိုကျွန်တော်တနေ့ပြီးတနေ့တာ၍နီးလာဖို့အတွက်ဒီကနေ့ကျွန်တော်အရောက်ချင်းစတိုင်းကိုခွန်အားပေးခြင်းပါတယ်ဖခင်နဲ့အတူအသက်ရှင်နေတဲ့အခါမှာဘလိုမျိုးအခြေအနေမှာပဲဖြစ်ပါစေဘလောက်ပဲဒုက္ခဆင်းရဲများပါစေဘလိုမျိုးဒုက္ခဆင်းရဲစုံစမ်းနှောက်ယှက်ခြင်းတွေကျွန်တော်ခံစားနေရပါစေကျွန်တော်တို့ဟာဖခင်ရဲ့နှုတ်တော်ထွက်စကားအပေါ်မှာဖခင်အပေါ်မှာယုံကြည်ပြီးမှဖခင်နဲ့တနေ့ပြီးတနေ့တာ၍နီးလာတဲ့အခါမှာဖခင်ကကျွန်တော်ကိုဆက်ပြီးမှဂတိတစ်ခုပေးပါတယ်အဲ့ဒီအရာကဘာလဲဆိုရင်ဖိလိပ္ပိအခန်းကြီး4အပိုက်ငယ်9ထဲမှာအဘေတူမြကြံရွှေ့မမြင်နိုင်တော့ဖယားတခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်တင်တို့စိတ်နှလုံးကိုစောင့်မလိမ့်မည်ဘလောက်ပဲဒုက္ခတနာတွေအခက်အခဲတွေခံစားနေရပါစေများနေပါစေကျွန်တော်တို့ယုံကြည်သူအရောက်ချင်းစီတိုင်းဟာဖယားကိုဖတ်တွယ်ကူးစားရင်းနဲ့ဖယားတခင်နဲ့အတူခရစ်တော်နဲ့အတူအသက်ရှင်နေဖို့ကအရေးကြီးပါတယ်အဲ့ဒီခရစ်တော်ဖခင်နဲ့အတူအသက်ရှင်နေတော့သူအရောက်ချင်းစီတိုင်းအတွက်ဘာရှိတယ်လဲဆိုရင်အဘယ်သူမြကြံ၍မမြင်နိုင်တော့ဖခင်တခင်ရဲ့ငြိမ်သက်ခြင်းယေရှုခရစ်အပြင်တင်တို့စိတ်နှလုံးကိုစောင့်မလိမ့်မည်အဘယ်သူမှကြံ၍မမြင်တဲ့ဖခင်တခင်တန်ကနေငြိမ်သက်ခြင်းကျွန်တော်အရောက်ချင်းစီတိုင်းမှာဖခင်ကပေးထားပြီးသားဖြစ်တယ်ပြောချင်တဲ့အရာကဖခင်ဟာကျွန်တော်တို့နဲ့အတူအမြဲတမ်းရှိနေတယ်ဆိုတဲ့အရာဖြစ်တယ်ဒီနေ့တပည့်တော်တွေဟာယေရှုခရစ်တော်ဘုရားနဲ့အတူရေအိုင်တစ်ဖက်ကိုကမ်းတစ်ဖက်ကိုကူးတဲ့အခါမှာရေလယ်မှာရောက်လာတဲ့အခါမှာမုန်တိုင်းထန်လာတယ်လေမုန်တိုင်းနဲ့ပြင်းစွာရိုက်ခတ်လာတဲ့အခါမှာသူတို့အထဲမှာဘာကြုံတွေ့ရတယ်လဲဆိုရင်ဒုက္ခပြဿနာဒုက္ခဆင်းရဲတခုသူတို့ကြုံတွေ့နေရတယ်ဒါပေမဲ့အဲ့ဒီနေရာမှာခရစ်တော်ကိုနေရာပေးလိုက်တဲ့အခါမှာဘလောက်ပဲဆိုးရွားနေတဲ့အခြေအနေဖြစ်ပါစေအကုန်လုံးငြိမ်သက်ခြင်းရရှိတယ်လွတ်မြောက်ခြင်းဘုရားရဲ့ကာကွယ်ခြင်းသူတို့ခံစားရတယ်ဒီကနေ့ကျွန်တော်တို့အသက်တာထဲမှာလည်းထိုနည်း၎င်းပဲဒီနေ့ကျွန်တော်တို့ရဲ့အခြေအနေဒီနေ့လက်ရှိအခြေအနေကိုကြည့်လိုက်တဲ့အခါမှာအင်မတန်မှစိုးရိမ်စရာဖြစ်တဲ့အင်မတန်မှကြောက်စရာကောင်းတဲ့အခြေအနေဖြစ်နေတယ်ဒါပေမဲ့အဲ့ဒီနေရာမှာကျွန်တော်ခံစားနေရတဲ့ဒုက္ခပြဿနာအထဲမှာကျွန်တော်ဖြစ်ပျက်နေတဲ့အရာအပေါ်မှာခရစ်တော်ကိုယေရှုခရစ်တော်ဘုရားကိုနေရာပေးလိုက်ပါကျွန်တော်ခံစားနေရတဲ့ဝေဒနာတွေအားလုံးယေရှုခရစ်တော်ဘုရားကိုပုံအပ်လိုက်ပါယေရှုခရစ်တော်ဘုရားတာဝန်ယူလိုက်တဲ့အခါမှာအရာအားလုံးဟာငြိမ်ချမ်းသွားမှာဖြစ်ပါတယ်ဒါကြောင့်ချစ်တော်တို့ဓမ္မမိတ်ဆွေယုံကြည်သူများဒီလိုတော့ခွန်အားပေးခြင်းပါတယ်မစိုးရိမ်ပါနဲ့ဒီနေ့မစိုးရိမ်နဲ့လို့ပြောတဲ့စကားဟာကျွန်တော်စကားမဟုတ်ဘူးဘုရားရဲ့စကားဖြစ်တယ်ငါဒီတင့်ဘက်မှာရှိတယ်ဖခင်ကကျွန်တော်ဘက်မှာရှိတယ်
ဖယားကကျွန်တော်တို့ဘက်မှာရှိနေဘယ်အရာကခံနိုင်မလဲဘယ်ဒုက္ခဆင်းရဲမှဖယားကိုအံမတုနိုင်ပါဘူးကျွန်တော်တို့နဲ့အတူဖယားရှိနေအဲ့ဒီဒုက္ခဆင်းရဲတွေထဲကနေကြော်ဖြတ်ဖို့အတွက်လွယ်လွယ်လေးပါတမန်တော်ကြီးရှင်ပေါလုအသက်တာထဲမှာသူ့မှာလည်းအနာတခုရှိတယ်အဲ့ဒီထဲကနေလွတ်မြောက်ဖို့အတွက်သူ၃ချိန်ဘုရားသခင်စင်မှာဆုတောင်းတဲ့အခါမှာဘုရားကသူ့ကိုဘာပြောတယ်လဲငါဂျေဇုတွေတင့်အဖို့လောက်ပေ၏ဒီကနေ့ကျွန်တော်တို့အသက်တာထဲမှာကြုံတွေ့နေရတဲ့ပြဿနာတွေဘလောက်ပဲကြီးမားပါစေဘုရားရဲ့ဂျေဇုတော်ဟာကျွန်တော်တို့အသက်တာထဲမှာကျွန်တော်ဘဝထဲမှာလုံလောက်ပါတယ်ဒါကြောင့်ဒီနေ့ကိုရိုနာဗိုင်းရပ်စ် COVID-19 အနာရောဂါခံစားနေရတဲ့သူများအရောက်ချင်းစီတိုင်းဘာမှမစိုးရိမ်ပါနဲ့စိုးရိမ်စရာတော့ဖြစ်ပါတော့ရှိပါတယ်ဟုတ်ပါတယ်ဒါပေမဲ့မစိုးရိမ်ပါနဲ့ဒီနေ့ဖြစ်ပျက်နေတဲ့အရာဟာကျွန်တော်တို့ရဲ့အသက်တာထဲမှာဖယားကိုတာ၍ကိုးစားလာဖို့ယုံကြည်ခြင်းတာ၍မြင့်မားလာဖို့အတွက်ဖယားကကျွန်တော်တို့ကိုတင်ခန်းစာပေးနေတာဖြစ်တယ်ဖယားကကျွန်တော်တို့ကိုတွင်တင်နေတာဖြစ်တယ်ဖယားကကျွန်တော်ကိုပြုပြင်ပေးနေတာဖြစ်တယ်ကျွန်တော်တို့ရဲ့အသက်ဟာဖယားရဲ့လက်ထဲမှာဖြစ်တယ်လူတယောက်ရဲ့အသက်ဟာဖယားရဲ့လက်ထဲမှာရှိတယ်။ဒါကြောင့်ဖယားအခွင့်မရှိဘဲနဲ့ဒီနေ့ကျွန်တော်အသက်တာထဲမှာဘာမှဖြစ်လာစရာအကြောင်းမရှိပါဘူး။ဒါကြောင့်စိတ်ဓာတ်မချပါနဲ့စိတ်မပြတ်ပါနဲ့အားမငယ်ပါနဲ့ဖယားရဲ့နှုတ်ကပတ်တော်အပေါ်မှာခွန်အားယူပါဖယားရဲ့နှုတ်တော်တဲ့စကားအပေါ်မှာရပ်တည်ပါကျွန်တော်တို့ကိုခွန်အားနဲ့ပြည့်စုံစေတာဟာယေရှုခရစ်တော်ဖယားဖြစ်တယ်အဲ့ဒီခွန်အားနဲ့ပြည့်စုံစေတဲ့ယေရှုခရစ်တော်အားဖြင့်ပဲကျွန်တော်တို့ဟာအရာအလုံးကိုတတ်နိုင်တာဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ဘုရားကိုကျွန်တော်နေရာပေးရအောင်။ဖြစ်ပျက်နေတဲ့အရာခံစားနေရတဲ့အရာတွေအပေါ်မှာယေရှုခရစ်တော်ဘုရားကိုကျွန်တော်နေရာပေးရအောင်။ဒီနေ့တပည့်တော်တွေဟာသူတို့လေးပေါ်မှာမုန်တိုင်းထမ်းတယ်၊ရေမုန်တိုင်းတွေလာတယ်။အဲ့ဒီလိုမျိုးပြဿနာကြုံတွေ့နေရတဲ့အခါမှာသူတို့အတွက်လွတ်မြောက်စရာလမ်းမရှိပါဘူး။သူတို့အစွမ်းအစားနဲ့သူတို့စူးစမ်းကြည့်ပါတယ်။ဒါပေမဲ့သူတို့အတွက်ဘာမှအရာမရောက်ခဲ့ပါဘူး။သူတို့အသက်မျောလင့်စရာမရှိပါဘူးဒါပေမဲ့အဲ့လိုမျောလင့်ချက်မဲ့နေတဲ့အချိန်မှာသူတို့ဟာဘု து ကိုနေရာပေးတယ်လေယေရှုခရစ်တော်ဘုရားကိုနေရာပေးလိုက်တဲ့အခါမှာသူတို့ဖြစ်ပျက်နေတဲ့အရာသူတို့ခံစားနေရတဲ့အရာအလုံးကိုယေရှုခရစ်တော်ဘုရားရှိကိုပုံအပ်လိုက်တဲ့အခါမှာယေရှုခရစ်တော်ဘုရားတာဝန်ယူလိုက်တဲ့အခါမှာဖြစ်ပျက်နေတဲ့မျောလင့်ချက်မဲ့နေတဲ့အချိန်အနေထဲကနေပြန်ပြီးမှဘုရားကလွတ်မြောက်ခြင်းနဲ့အတူကယ်တင်ခြင်းကိုပေးတာဖြစ်တယ်ဝမ်းမြောက်ခြင်းကိုပေးတာဖြစ်တယ်ငြိမ်သက်ခြင်းကိုပေးတာဖြစ်တယ်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလဲဖြစ်ပျက်နေတဲ့အရာကကျွန်တော်တို့အတွက်မျောလင့်စရာမရှိပါဘူးကျွန်တော်တို့အတွက်ဝမ်းနည်းစရာဖြစ်တယ်ကျွန်တော်တို့အတွက်စိုးရိမ်စရာဖြစ်တယ်ကျွန်တော်တို့အတွက်ကြောက်ရွံ့စရာတွေဖြစ်တယ်ဒါပေမဲ့ဘယ်လိုမျိုးအခြေအနေမှာပဲရောက်နေပါစေကျွန်တော်တို့ဖြစ်ပျက်နေတဲ့အရာအားလုံးကိုဘုရားသခင်စီကိုပုံအပ်လိုက်ပါယေရှုခရစ်တော်ဘုရားလက်ထဲကိုကျွန်တော်ပုံအပ်လိုက်ပါယေရှုခရစ်တော်ဘုရားကျွန်တော်တို့ဘဝတစ်ခုလုံးကိုတာဝန်ယူတွားတဲ့အခါမှာဘာမှစိုးရိမ်စရာမလိုတော့ပါဘူးစိုးရိမ်စရာမလိုတော့ပါဘူးဒါကြောင့်ဒီနေ့တမန်ကျမ်းစာထဲမှာကြီးတဲ့အခါမှာဘုရားကကျွန်တော်ကိုဘလို့ပြန်ပြီးမှဂတိပေးထားတယ်လေဆိုရင်တုတ်တန်ချမ်းအခန်းကြီး1အပိုက်ငယ်33ကိုကြီးတဲ့အခါမှာငါစကားကိုနားထောင်တော်သူသည်လုံခြုံစွာနေ၍ဘေးကိုမကြောက်ဘဲငြိမ်ဝတ်လိမ့်မည်ငါစကားကိုနားထောင်တော်သူဒီနေ့ဖခင်ရဲ့စကားအပေါ်မှာကျွန်တော်တို့ယုံကြည်လက်နားထောင်နဲ့ကျွန်တော်ရက်တည်ပြီးမှအသက်ရှင်ရအောင်ကျွန်တော်ဖခင်စကားအပေါ်မှာနားထောင်ပြီးမှယုံကြည်စွာအသက်ရှင်သွားလာနေမယ်ဆိုရင်ဘလောက်ပဲလုံခြုံမှုကင်းမဲ့တဲ့အရာတွေဖြစ်နေပါစေဘလောက်ပဲအန္တရာယ်များတဲ့အရာတွေဘလို့မျိုးဒုက္ခဆင်းရဲပြဿနာတွေနဲ့ပဲဘလို့မျိုးဝမ်းနည်းစရာကြေကွဲစရာတွေနဲ့ပဲကြောက်ရွံ့စရာစိုးရိမ်စရာတွေနဲ့ပဲကြုံတွေ့နေရပါစေဖခင်စကားအပေါ်မှာရက်တည်တော်သူဟာဖခင်ရဲ့နှုတ်ကပတ်တော်ကိုနားထောင်ပြီးမှဖခင်စကားနားထောင်ပြီးအသက်ရှင်တဲ့သူရဲ့ဘဝအသက်တာထဲမှာလုံခြုံခြင်းဖခင်ကပေးမှာဖြစ်တယ်ဘေးကိုမကြောက်ပဲငြိမ်ဝတ်ခြင်းလဲဖခင်ကကျွန်တော်ကိုပေးမှာဖြစ်တယ်ဒါကြောင့်ဘလိုမျိုးအခြေအနေမှာပဲရှိနေပါစေဘလောက်ပဲစိုးရိမ်စရာများတဲ့အခြေအနေမှာပဲကျွန်တော်တို့ရှိနေပါစေဒီနေ့ဖခင်စကားအပေါ်မှာကျွန်တော်ယုံကြည်ခြင်းအပြည့်နဲ့ယုံကြည်အသက်ရှင်ကြပါစို့လို့နှုတ်ကပတ်တော်အပြင်ခွန်အားပေးခြင်းပါတယ်ဒါကြောင့်ဖခင်ကကျွန်တော်ကိုပြောပါတယ်ဒီနေ့ COVID-19 အနာရောဂါခံစားနေရတဲ့သူများခွန်အားပေးခြင်းပါတယ်ဘလောက်ပဲစိုးရိမ်စရာဖြစ်နေပါစေဖခင်ရဲ့စကားကမစိုးရိမ်နဲ့ငါဒီတင်းဘက်မှာရှိတယ်
ကြောက်เสียကောင်းပါတယ်ဒါပေမဲ့ဖခင်ရဲ့စကားကမကြောက်နဲ့တင်းရဲ့ဖခင်တခင်ငါဒီတင့်ကိုခိုင်ခန့်စေမည်ဒါဖခင်ရဲ့စကားဖြစ်တယ်အဲ့ဒီဖခင်စကားအပေါ်မှာယုံကြည်လက်ကျွန်တော်ဆက်ပြီးမှအသက်ရှင်လာတဲ့အခါမှာဖြစ်ပျက်တဲ့အရာအလုံးဟာဖခင်ရဲ့ဘုန်းတော်ထင်ရှားဖို့နဲ့အတူဖခင်ရဲ့တက်တည်အတွက်ဖြစ်လာလိမ့်မယ်လို့အရောက်ချင်းစီတိုင်းကိုဒီနေ့နှုတ်ကပတ်တော်အပြင်ဝေငါတိုက်တွန်းခွန်အားပေးလိုက်ပါလေအရောက်ချင်းစီတိုင်းဒုက္ခပြဿနာဆင်းရဲခြင်းဝမ်းနည်းခြင်းကြေကွဲစရာစိုးရိမ်စရာကြောက်ရွံ့စရာဒီကဆိုးကြီးမှခရစ်တော်ရဲ့ကယ်တင်ခြင်းလွတ်မြောက်ခြင်းအရာကိုဆက်လက်ခံစားရရှိကြပါစေအရောက်ချင်းစီတိုင်းကိုဖျားသခင်ကောင်းချီးပေးပါစေ